တနိုင်ငံလုံးကိုပန်းနုသွေးလှုပ်သွားတဲ့တသသားအကြောင်းကိုဖော်ထုတ်လိုက်တဲ့တမီဆိုဧသင်ကိုနဲ့တသသားတို့ရဲ့ဇလန်တွေကမပြီးဆုံးသေးပဲလက်ရှိမှာတော့တမီဆိုနဲ့တသသားတို့ပွဲဖြစ်နေကြပါတယ်တသသားကလောကဒဏ်ကိုအလူလက်ခံရပါတယ်ဆိုပြီးဇက်နာခဲ့သမျှအရာအလုံးကိုတမီဆိုကအလုံးသိအောင်ဖွင့်ပြလိုက်ပါတယ်ရှင်လွန်ခဲ့တဲ့လပိုင်းလောက်ကျောင်းကဧသင်ကိုနဲ့တသသားကမီဒီယာတွေမှာအင်တာဗျူးတွေဖြစ်ပြီးပြဿနာတွေဖြစ်ခဲ့ကြပါတယ်တသသားကရှယ်ယာငွေသိန်း2000ကျော်ကိုအလွယ်သုံးစားလှုပ်သွားတဲ့အကြောင်းတွေကိုဧသင်ကိုကထုတ်ပြောခဲ့တာပါအဲ့ဒီတုန်းကတော့ဧသင်ကိုပြောတဲ့စကားတွေကိုလက်မခံခဲ့ကြပါဘူးတမီဆိုးကလည်းတသသားဘက်ကနေရက်တီပေးပြီးတော့တသသားဖြူစင်ကြောင်းပြောပြခဲ့ပါတယ်အခုတော့တမီဆိုးကိုယ်တိုင်ကတသသားဟာတနိုင်ငံလုံးကိုလှည့်စားသွားတဲ့အကြောင်းကိုပြောပြလိုက်ပါပြီတသသားကလူအများထင်နေတယ်လို့ယူသားသူမဟုတ်ပဲအားနဲ့သူတွေအပေါ်မှာလူမဝါခဲ့သူဖြစ်တယ်လို့တမီဆိုးကပြောလိုက်ပါတယ်တသသားဟာအလုပ်ကိုလက်ကျောတင်အောင်မလုပ်ဘဲရွှေလုပ်ငန်းတွေလုပ်မဲ့အရှင်အရှင်နေချဲ့ဝန်ထားတဲ့ငွေတွေသိမ်းပြီးနှလုံးထီကိုသိမ်းရချီထောင်ချီတရက်ထဲထိုးသူဖြစ်ပြီးတော့လောင်းကစားကိန်းတွေကိုလည်းစော့နေသူပါရွှေတူးလို့ရွှေထွက်ခရင်လည်းရှင်အရှင်နေကိုရွှေတမုံမှမပေးဘဲရွှေတွေခုတ်ထုတ်ပြီးတားမီနှစ်ယောက်လုံးသုံးဖြုံးပစ်ခဲ့ကြပါတယ်ရွှေမပါတဲ့ဗျုံမြင့်အိတ်တွေကိုအွန်လိုင်းပေါ်ကနေပြပြီးမသိနားမလည်တဲ့သူတွေကိုငွေတွေထည့်ခိုင်းပါတယ်တကယ်လုပ်ငန်းလုပ်မဲ့အချိန်ရောက်တော့အရင်နှစ်ထက်ဇန်ငွေမရှိတော့တာကြောင့်တိုင်းရင်းပြင်မကောင်းလို့ဆိုတဲ့အကြောင်းပြချက်တွေနဲ့ဘာအလုံးမှမလုပ်တော့ပါဘူးရှင်အရှင်တွေကတော့သူ့ကိုယုံကြည်ပြီးငွေတွေကိုထည့်ခဲ့ကြတာပါအချိန်တန်လို့ငွေပြန်တောင်းတဲ့အချိန်မှာတော့တသသားကတော့အရှင်အရှင်တွေကိုဆဲဆုံကျိန်းမောင်းပြီးရင်းရင်းဆိုင်ဆိုင်ပြောလှစ်ပါတယ်ငွေပြန်တောင်းတဲ့အရှင်အရှင်တွေကိုကြောက်တော့တာကြောင့်ဒုက္ခရောက်သူတွေကလည်းအများကြီးရှိပါတယ်တသသားကအကျွေးတွေများလာရင်ပြည်တွင်းကလူတွေကတာမကပဲပြည်ပကလူတွေထံကနေလဲငွေတွေလိုက်ချီတက်ပါတယ်ဒီအကြောင်းတွေကိုတော့ဧသင်ကိုကအရင်ကတည်းကပြောပြခဲ့ဘူးတာဖြစ်ပေမဲ့အခုမှသမီးဆိုးကလက်ခံသွားခဲ့တာပါတသသားကြောင့်ဘဝပြတ်သွားတဲ့သူတွေကလည်းအများကြီးရှိပြီးသူကချင်းချောင်ထားလို့ဘယ်သူမှထုတ်မပြောရကြပါဘူးတသသားအစီကနေအရင်ပြန်ထုတ်ချင်းသူတွေကိုလည်းတသသားကပြန်မပေးတဲ့အပြင်တရားစွဲမယ်ဆိုတဲ့အထီပါချင်းချောက်တက်သူပါတသသားကလူအများအမြင်မှာတော့နိုင်ငံတော်မှာအသိခံရတယ်ဆိုပြီးပန်းနုသွေးသွားခဲ့ပါတယ်တသသားကဧသင်ကိုဆွတ်ဆွဲတယ်လို့ငွေတွေကိုလိန်သွားခဲ့တာမဟုတ်ပဲဧသင်ကိုကြောင့်သာသူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးထိမ့်သိမ့်ခံလိုက်ရကြောင်းပြောခဲ့တယ်လို့ဧသင်ကိုကတသသားကိုတိုင်တာဖြစ်ကြောင်းအားလုံးသိအောင်ဒရာမာခင်းသွားခဲ့ပါတယ်အသိခံလိုက်ရတဲ့ပစ္စည်းတွေထဲမှာရှယ်ယာရှင်တွေရဲ့ပတ်စံနေလဲပေါင်းတဲ့အတွက်ဒီအမှုနိုင်မှသာရှယ်ယာရှင်တွေရဲ့ပတ်စံနေလဲပြန်ရမှာဖြစ်တယ်ဆိုပြီးတသသားကပြောခဲ့ပါတယ်တသသားကရွှေတူဖို့ရေးနဲ့ပတ်သက်ပြီးအဖမ်းခံရစမှာသူတယောက်ချဲခေါင်းခံလိုက်တာဖြစ်ပြီးရှယ်ယာရှင်တွေအဖမ်းခံရမှာဆိုတာကြောင့်နာမည်တွေကိုထုတ်မပြောခဲ့ဘူးဆိုပြီးလူများမျက်တာကိုခံယူလိုက်ပါတယ်သူအဖမ်းခံလိုက်ရတာကြောင့်အလုံးကလည်းဝိုင်းဝန်းသနာခဲ့ကြပါတယ်။သူလှုပ်ထားတဲ့ကိစ္စတွေကြောင့်သူ့အကြောင်းနဲ့သူအဖမ်းခံခဲ့ရပေမယ့်ဧသင်ကိုကပဲဖမ်းခိုင်းသလိုအကွက်တွေကိုလည်းလှုပ်သွားခဲ့ပါသေးတယ်။တသသားကသုံးနှန်းထိပဲအတန်းပညာတက်ဖို့ပေမဲ့လည်းအတွေ့အကြုံများလာကြောင်းအလုံးကိုလှည့်စားသွားနိုင်ခဲ့ပါတယ်။လူတကာကိုဆရာကြီးလှုပ်ခဲ့တဲ့သမီးဆိုလည်းတသသားနဲ့မှခံလိုက်ရပြီးအခုတော့နှစ်ယောက်သားပြတာတလန်းတန်တလန်းဖြစ်သွားခဲ့ကြပါပြီ။အရင်ကအခြေခဲ့သမျှအခုတော့သမီးဆိုကတသသားကိုလည်းမကူညီတော့ပါဘူး။သမီးဆိုကတသသားအကြောင်းတွေကိုတလောက်ပြောရတာနဲ့အားမရသေးလို့စာရွက်တွေ print ထုတ်ပြီးတော့ပါရှင်းလင်းသွားအောင်မှာပါတသသားနဲ့ဧသင်ကိုတို့ဇလန်ကစိတ်ဝင်စားဖို့ကောင်းသလိုအခုဆိုရင်သမီးဆိုကပါပေါင်းဝင်လာပြီဖြစ်လို့ပို့ပြီးမြိုင်ဆိုင်လာခဲ့ပါပြီဧသင်ကိုကတော့သူပြောခဲ့တာတွေအခုချိန်မှမှန်နေပြီဆိုပြီးတော့တသသားနဲ့သမီးဆိုတို့ရန်ဖြစ်တာကိုပြုံပြုံကြီးထိုင်ကြည့်နေတော့မှာပါတသသားကသမီးဆိုပြောသလိုတကယ်ပဲပန်းနုသွေးလောက်ခဲ့တာလားဆိုတာပရိသတ်ကြီးတို့ရဲ့အမြင်ကိုပြောခဲ့ပြီးပါအောင်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်